MCN သတင်းဌာနကနေပြီးတော့အထူးအစီအစဉ်အဖြစ်တင်ဆက်ပေးနေတယ်ပေါ့နော်အပြည်ပြည်ဆိုင်ရာတရားရုံးနဲ့မြန်မာနိုင်ငံဆိုင်ရာအထူးအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ပေါ့နော်ဒီကနေ့ဇန်နဝါရီလ23ရက်နေ့အထူးအစီအစဉ်မှာဆိုလို့ရှိရင်တော့ဒါပြည်ပြည်ဆိုင်ရာတရားရုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒါမြန်မာနိုင်ငံအပေါ်ကိုဒါကြားပြဲဒါဆောင်ရွက်မှုတွေကိုအစီအမံတွေကိုဆောင်ရွက်ဖို့ဆိုတဲ့အချက်တွေပါဝင်တဲ့ဒါဂမ်ဘီယာနိုင်ငံဘက်ကတောင်းဆိုချက်တွေကိုပေါ့နော်တောင်းဆိုချက်တွေကအချက်၄ချက်ကိုပေါ့နော်ဒါခွင့်ပြုလိုက်တဲ့အကြောင်းဒါစီရင်ချက်ချမှတ်လိုက်ပြီလည်းဖြစ်ပါတယ်ခင်ဗျာဒီစီရင်ချက်ကြောင့်ပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ဒါပြည်ရင်းနိုင်ငံရေးအခြေအနေတွေအပေါ်ကိုဘယ်လိုတက်ရောက်မှုတွေရှိလာနိုင်မလဲအဲ့တက်ရောက်လာမဲ့ဒါနိုင်ငံရေးအခြေအနေတွေအပေါ်ရောပေါ့နော်ကျွန်တော်တို့ဒါလူဖွဲ့စည်းတရက်လုံးအနေနဲ့ဘယ်လိုတွေတတိထားပြီးတော့ဒါရင်ဆိုင်ကြော်လွှားကြဖို့လိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနိုင်ငံတကာလူခွင့်ရေးရှင်းနေတူဖြစ်တဲ့ပေါ့နော်ဆရာဦးမင်းလွင်ဦးကိုကျွန်တော်တို့သူနေထိုင်ရာနော်ဝေနိုင်ငံအော်စလိုမြို့ကိုပေါ့နော်ကျွန်တော်တို့ Skype ကတဆင့်ဆက်သွယ်ပြီးတော့အမေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆရာဦးမင်းလွင်မင်္ဂလာပါခင်ဗျဆရာဗျမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်ကဲ့ပါဆရာကြီးဆိုတော့လေဆရာဒီကနေ့ကျွန်တော်တို့ပြည်ပြည်ဆိုင်ရာတရားရုံးရဲ့ဒါစီရင်ချက်ချမှတ်မှုတွေပေါ့နော်ဆရာဒါတွေကိုတော့ဒါအများပြလဲဒါပြောဆိုနေကြပါတယ်ဆရာဆိုတော့ဒါတာမန်ပြည်သူတွေပေါ့နော်ကြကြပြန့်ပြန့်အနေနဲ့နားလည်လွယ်အောင်ဆိုရင်ဆရာဘယ်လိုမျိုးပြန်ပြီးတော့အနှစ်ချုပ်ပြီးတော့ပြောပြလိုပါလဲဆရာဒီဟာလေးကကျွန်တော်စလိုက်ချင်ပါတယ်ခင်ဗျကျွန်တော်တို့နိုင်ငံတကာတရားရုံးကနေပြီးတော့ဒီနေ့အချက်၄ချက်မြန်မာနိုင်ငံအစိုးရအနေနဲ့လိုက်နာဆောင်ရွက်ဖို့အတွက်ချမှတ်ခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒီလိုချမှတ်ခဲ့တဲ့အခါမှာကျွန်တော်တို့ဒီ2016ဖြစ်ပွားခဲ့တဲ့ရေးခင်းတွေမှာလက်နက်ကိုင်တပ်ဖွဲ့တွေရဲ့အင်အားလွန်ကျွံသုံးစွဲမှုတွေရှိတယ်နောက်ပြီးတော့တခါမီးရှို့မှုတွေရှိတယ်လူတွေထွက်ပြေးဖို့အတွက်အစိုးရအနေနဲ့တာဝန်ရှိတော်လည်းပဲမတားဆီးနိုင်ခဲ့ဘူးစရရဲ့အချက်လက်တွေပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ခဲ့တယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့အစိုးရအနေနဲ့တားဆီးစီမံဆောင်ရွက်နိုင်ဖို့အတွက်အခုဆုံးဖြတ်ချက်ကနေပြီးတော့အလေးနဲ့သတိပေးတယ်ဆိုတဲ့သဘောမျိုးတက်ရောက်တယ်လို့ကျွန်တော်တို့မြင်ပါတယ်နောက်ပြီးတော့တခါလက်နက်ကင်တပ်ဖွဲ့တွေနှစ်ဖက်လက်နက်ကင်တပ်ဖွဲ့တွေနောက်ပြီးတော့တခါမြန်မာနိုင်ငံရဲတပ်ဖွဲ့တပ်မတော်အာဆာAA စတဲ့လက်နက်ကင်တပ်ဖွဲ့တွေအားလုံးကလေဒီလူမျိုးတုံးတပ်ဖြတ်မှုလူမျိုးမဖြစ်အောင်နောက်ပြီးတော့တခါစစ်ပွဲဖြစ်နေတဲ့အခါမှာအရသားတွေမထိခိုက်အောင်အစိုးရအနေနဲ့လည်းလက်နက်ကင်တပ်ဖွဲ့တွေကိုထိန်းချုပ်နေတယ်နှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေကလည်းလိုက်နာဆောင်ရွက်နေတယ်ဆိုတဲ့ဥစ္စာကိုချမှတ်ခဲ့တာကျွန်တော်တို့တွေ့ရပါတယ်နောက်ဆုံးဥစ္စာပေါ့နော်နောက်တစ်ဥစ္စာပေါ့ကျွန်တော်တို့နောက်ဆုံးကတော့ဒီ၄လအတွင်းမှာအစီရင်ခံစာတင်သွင်းပေးရမယ်ကျွန်တော်တို့အစိုးရနေပြီးတော့အခုလိုမျိုးလူမျိုးတုံးတပ်ဖြတ်မှုမဖြစ်အောင်ဘယ်လိုတွေစီမံဆောင်ရွက်ထားတယ်ဆိုတာနဲ့ပတ်သက်ပြီးအစီရင်ခံစာတင်သွင်းမှုဖြစ်တယ်နောက်တစ်ခါ6လတစ်ကြိမ်ပေါ့နော်အဲ့ဒီလိုမျိုးတိုးတက်မှုဖြစ်စဉ်တွေကိုအစီရင်ခံစာတင်သွင်းသွားဖို့အစိုးရကိုတိုက်တွန်းလို့ဆိုတဲ့ဆုံးဖြတ်ချက်မျိုးချမှတ်တယ်လို့ကျွန်တော်တို့ကတော့သိရပါတယ်ဟုတ်ကဲ့ဆရာအဲ့တော့လေဆရာကျွန်တော်တို့ဒါတရားခွင်ထဲမှာတော့ဒါတရားသူကြီးတွေအနေနဲ့တော့ရှင်းလင်းပြောကြားသွားတဲ့ဟာတွေတော့ကျွန်တော်တို့တွေ့လိုက်ရတယ်ပေါ့နော်ဆရာဆိုတော့ဒါစီရင်ချက်မချခင်တုန်းကဒါမှတ်ချက်ပြုမှုတွေကလည်းရှိခဲ့တော့ဒီအဓိကအဲ့မှတ်ချက်ဝေဖန်မှတ်ချက်ပြုမှုတွေထဲမှာဆိုလို့ရှိရင်တော့ရုံးတော်အနေနဲ့စီရင်ပိုင်ခွင့်ပိုင်းဆိုင်ရာပြဿနာပေါ့နော်ဆရာဆိုတော့တရားခွင်မှာတရားသူကြီးတွေရဲ့ဒါဆုံးဖြတ်ချက်ဖတ်ကြားမှုတွေထဲမှာဆိုလို့ရှိရင်တော့ဒီစီရင်ပိုင်ခွင့်ပြဿနာနဲ့ပတ်သက်ပြီးတော့ဘယ်လိုတွေထည့်သွင်းဖတ်ကြားသွားတာမျိုးကိုဆရာတို့သတိထားမိလိုက်တာမျိုးတွေရှိပါဦးမလဲခင်ဗျာဆရာစီမံခွင့်ပြဿနာနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီဂမ်ဘီယာကတရားစွဲဆိုတဲ့ကိစ္စရဲ့ပုံမှန်မူတည်ပြီးတော့စီရင်ဆုံးဖြတ်တာမဟုတ်ပဲねကျွန်တော်တို့ဒီကုလသမဂ္ဂ General ဒါမှမဟုတ်အထွေထွေညီလာခံရဲ့ဆုံးဖြတ်ချက်တွေနောက်ပြီးတော့ Fact Finding Mission ရဲ့ရှာဖွေတွေ့ရှိချက်တွေပုံမှန်မူတည်ပြီးတော့ကလူမျိုးတုံးတပ်ဖြတ်မှုမဖြစ်အောင်ကြိုတင်ကာကွယ်တဲ့အနေနဲ့အားလုံးသဘောတူစီမံဆုံးဖြတ်တယ်ဆိုတဲ့သဘောမျိုးတက်ရောက်တယ်လို့ကျွန်တော်တို့သိရပါတယ်ဗျာဟုတ်ကဲ့ဆရာခင်ဗျာအဲ့တော့လေဆရာကျွန်တော်တို့ဒါတရားရုံးရဲ့ဒါဆုံးဖြတ်ချက်တွေထဲမှာဆိုလို့ရှိရင်တော့ပေါ့နော်ဒီလိုမျိုးဖြစ်ပေါ်ခဲ့တဲ့ကိစ္စရက်တွေအတွက်ပေါ့နော်ဒါတာဝန်
ယူတာဝန်ခံမှုရှိဖို့ပြီးတဲ့အခါမှာထပ်မဖြစ်အောင်လို့လဲဒါအာမခံချက်တွေပေးဖို့ဆိုတဲ့အခါမျိုးမှာကျွန်တော်တို့တက်မတော်နဲ့အစိုးရအနေနဲ့ဒါပူပေါင်းဆောင်ရွက်ရမယ့်အခြေအနေမျိုးတွေဒါရှိနေနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်ဗျာအဲ့ဒီအခြေအနေကရောဗကတိဒါမြန်မာနိုင်ငံရေးမှာအခြေခံဥပဒေအရဘာအရပေါ့နော်ဒါတွေကရောလွယ်ကူနိုင်တဲ့အခြေအနေမျိုးကိုဆရာတို့တွေ့ရလားအဲ့ဒီမှာဘလို့အခက်အခဲတွေစိန်ခေါ်မှုတွေရှိနေနိုင်တာကိုဆရာတို့တွေ့ရပါမလဲခင်ဗျအဲ့ဒါတော့ကျွန်တော်မြန်မာနိုင်ငံအစိုးရနဲ့တပ်မတော်နဲ့ပူးပေါင်းပြီးဆောင်ရွက်ဖို့ကတော့တကယ်တမ်းအဓိကကြတာပေါ့နော်အဲ့တော့အဲ့ဒီလိုမျိုးအဓိကကြတဲ့အခါမှာပူးပေါင်းဆောင်ရွက်တဲ့အခါမှာဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲကျွန်တော်တို့အခုပဲတပ်မတော်သတင်းမှပြန်ကြားရေးဖွဲ့ထုတ်ပြန်တဲ့ဥစ္စာတွေရှိတယ်အဲ့တော့အဲ့ဒီလိုထုတ်ပြန်တဲ့အခါမှာအစောကပြောသလိုပေါ့နော်အခုဒါပြင်ချွတ်ပြင်မင်းကြီးစားတဲ့ရွာတွေထပ်တိုးလာတယ်အဲ့ဒီအပေါ်မှာစုံစမ်းစစ်ဆေးမင်းများမယ်ဆိုလို့ရှိရင်ခုံရုံးတွေဘယ်လိုဖွဲ့မလဲစတာတွေကပြည်သူတွေများလိလာနိုင်တဲ့ဥစ္စာလိုမျိုးဖြစ်ဖို့လိုတယ်ဥပမာစစ်ခုံရုံးဆိုရင်တော့မှသူတို့ပြောတဲ့အတိုင်းဆိုလို့သတင်းမှပြန်ကြားရေးအဖွဲ့ကပြောတဲ့အတိုင်းဆိုရင်အပြင်လူတက်ရောက်ပြီးတော့နားထောင်နိုင်တဲ့အခြေအနေမရှိတဲ့ပုံစံမျိုးဖြစ်တယ်အဲ့တော့နိုင်ငံတကာကဒီဥစ္စာကိုလက်ခံနိုင်တယ်မခံနိုင်ဘူးဆိုတာအစိုးရနဲ့ညှိနှိုင်းဆောင်ရွက်ရမယ့်အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့မြင်တယ်လေအမှန်ကတော့ဒီလိုမျိုးစစ်ခုံရုံးတွေဖွဲ့စည်းစီမံဆောင်ရွက်တယ်ဆိုလို့ရှိရင်သတင်းဌာနတွေကိုအတိပေးလေ့လာခွင့်ပေးဖို့လိုတယ်အများပြည်သူတက်ရောက်နားထောင်နိုင်ခွင့်ရှိဖို့လိုတယ်စားတဲ့ဥစ္စာတွေကအခြေခံလိုအပ်ချက်ဖြစ်တယ်အခုကျွန်တော်တို့ဂူတာပြင်နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေတဲ့ကိစ္စရမှာပြင်ပကပြည်သူလူထုတွေလွတ်လွတ်လပ်လပ်နားထောင်လို့မရဘူးသတင်းမီဒီယာတွေသတင်းယူလို့မရဘူးတမတော်စစ်ခုံရုံးဖြစ်တယ်ဆိုတာကိုကျွန်တော်တို့ကတော့လက်ခံတယ်သို့တော်လည်းပဲတမတော်စစ်ခုံရုံးကအများပြည်သူတွေထင်သာမြင်သာရှိတဲ့အချက်အလက်တွေကိုပုံမှန်ထုတ်ပြန်နိုင်ဖို့လိုတယ်အခုစစ်တဲ့တရားလိုပြတဲ့တွေဘယ်သူတွေလဲကျွန်တော်တို့မသိဘူးတရားခံပြတဲ့တွေဘယ်သူတွေလဲမသိဘူးနောက်တစ်ခါကျွန်တော်တို့စစ်ဆေးဖို့ရေးယူထားတဲ့သူတွေဘယ်နှဦးရှိတယ်ဆိုတာလဲကျွန်တော်တို့အတိအကျမသိရဘူးဒါတွေကနိုင်ငံတကာကနေပြီးတော့စောင့်ကြည့်နေတဲ့အခါမှာအခက်အခဲအများကြီးဖြစ်နိုင်မဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့မြင်တယ်ဒါကြောင့်တချို့ကိစ္စရပ်တွေမှာအစိုးရနဲ့ညှိနှိုင်းဆောင်ရွက်ပြီးတော့ခုံရုံးကိုတည်တံ့ဖွဲ့စည်းပြီးတော့စောပြောသလိုပေါ့နော်ပြည်သူတွေလည်းလွတ်လပ်စွာတက်ရောက်နားထောင်နိုင်ခွင့်ရှိမယ်သတင်းမီဒီယာလည်းတက်ရောက်ပြီးသတင်းယူနိုင်တဲ့အခြေအနေမျိုးဖြစ်အောင်စီမံဆောင်ရွက်တယ်ဆိုလို့ရှိရင်တော့နိုင်ငံတကာရဲ့ဖိအားကအထိုက်အလျောက်ရောသွားနိုင်တဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့မြင်တယ်ဒါကြောင့်တပ်မတော်အနေနဲ့အစိုးရနဲ့ပူးပေါင်းပြီးတော့ကထိုက်တဲ့အဖြေတစ်ခုရှာဖို့အခြေအနေရောက်နေပြီလို့ကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဆိုတော့လေဆရာရဲ့အကြံပြုချက်အရဥပမာစစ်ခုံရုံးလိုဟာမျိုးတွေကိုဒါအများပြည်သူကြားနာခွင့်ရှိတဲ့အခြေအနေမျိုးတို့ပြီးတဲ့အခါမှာအဲ့ကျွန်တော်တို့ဒါတရားစီရင်ရေးပိုင်းဆိုင်ရာပြုပြင်ပြောင်းလဲမှုတွေပါလှုပ်ဆောင်ရမယ့်အခြေအနေမျိုးလို့ကျွန်တော်တို့မှတ်ယူလိုက်ပါတယ်ခင်ဗျဆရာဆိုတော့အတိုင်ပင်ခံပုဂ္ဂိုလ်ကလည်းတရားခွင်ထဲမှာသူ့အနေနဲ့ရှောက်လဲချက်ပြီးခဲ့တော့ကဆိုလို့ရှိရင်လည်းဒီ military judiciary ပေါ့နော်စစ်ဘက်တရားစီရင်ရေးကိုဒါစောင့်ဆိုင်ဖို့ဆိုတာမျိုးတွေလည်းပြောခဲ့ဘူးတော့ကျွန်တော်တို့ဒီအခြေအနေကနေများကျွန်တော်တို့တိုင်းပြည်အတွက်ဒါလိုအပ်နေတဲ့အခြေခံဥပဒေပြင်ဆင်ရေးမှာဒီ military judiciary လိုဟာမျိုးတွေကဒါရပ်ဖက်တရားရုံးတွေအောက်ကိုရောက်ဖို့အတွက်ဆောင်ရွက်နိုင်တဲ့အခြေအနေမျိုးများဖြစ်ပေါ်လာနိုင်မလားဆရာဒါကျွန်တော်အကောင်းဘက်ကနေပြီးတော့မြင်ပြီးတော့မေးကြည့်တာမျိုးပါဆရာကျွန်တော်တို့အကောင်းဘက်ကနေအကြံပြုရမယ့်အခြေအနေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတရားသူကြီးချုပ်ရဲ့နိုင်ငံတော်ရှေ့နေချုပ်ရဲ့နော်နောက်ပြီးတော့သမ္မတရဲ့ခွင့်ပြုချက်နဲ့ပေါ့နော်အထူးခုံရုံးတွေဖွင့်ပြီးတော့စစ်ဆေးစီမံဆောင်ရွက်မယ်ဆိုလို့ရှိရင်ဒီကိစ္စကအစောကပြောသလိုမျိုးခက်ခဲမဟုတ်ပဲနဲ့ဒီကိစ္စရတစ်ခုစီပေါ်မှာမူတည်ပြီးတော့အထူးခုံရုံးတွေဖွဲ့ပြီးတော့စစ်မယ်ဆိုလို့ရှိရင်တော့ဒါအခက်အခဲမရှိတော့ဘူးလို့ကျွန်တော်တို့မြင်ပါတယ်အဲ့ဒီလိုခုံရုံးတွေဖွဲ့ပြီးစစ်ဆေးနိုင်ဖို့အတွက်လည်းကျွန်တော်တို့တရားရုံးချုပ်နဲ့ရှေ့နေချုပ်ရုံးနော်တမတော်ဥပဒေချုပ်ရုံးစတာတွေကညှိနှိုင်းဆောင်ရွက်လိုက်လို့ရှိရင်ဒါကဆောင်ရွက်နိုင်တဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျဟုတ်ကဲ့ဆရာခင်ဗျာအဲ့တော့လေဆရာဒီဆုံးဖြတ်ချက်တွေထဲမှာပေါ့နော်ဒီဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်၄လအတွင်းမှာကျွန်တော်တို့ဒါအစီရင်ခံစာတင်ရမယ်ဆိုတဲ့အချက်မျိုးလဲပါဝင်တော့ပေါ့နော်အဲ့ဒီဟာတွေရဲ့လုပ်ငန်းဆောင်တာလှုပ်ဆောင်ရမယ်အပိုင်းတွေပေါ့နော်အဲ့တော့ဒီမှာဆိုရင်ရောကျွန်တော်တို့ဒါတရားသူကြီးတွေကတရားခွင်ထဲမှာဒါရှင်းလင်းပြောကြားခဲ့တာမျိုးများရှိလားတကယ်လို့မရှိခဲ့ဘူးဆိုလို့ရှိရင်ရောဒီလုပ်ငန်းစဉ်တွေကဘယ်လိုမျိုးတွေရှိလာနိုင်မလဲပေါ့နော်အဲ့ဒီအပေါ်လဲဆရာအမြင်လေးကျွန်တော်တို့သိလိုပါတယ်ခင်ဗျာဆရာ
အဲ့တော့ကျွန်တော်တို့၄လအတွင်းမှာအစီရင်ခံစာတင်သွင်းရမယ်ဆိုတဲ့ကိစ္စရမှာကျွန်တော်တို့ဒီအခုတစ်ဖက်ကပြောသလိုပေါ့နော်လူမျိုးတုံးတပ်ဖြတ်မှုတွေကိုအကာအကွယ်မပေးနိုင်တဲ့အခြေအနေမျိုးဖြစ်တယ်အဲ့တော့တကယ်တမ်းဖြစ်တဲ့အချိန်မှာအာစာအဖွဲ့ကနေပြီးတော့ကြေးရွာသူရွာသားတွေကိုစီယုံလှုံ့ဆော်ပြီးတော့ကအကြမ်းဖက်မှုမှာပါဝင်လာအောင်ဆောင်ရွက်တယ်ဆိုတဲ့ကိစ္စရပ်တွေအစီရင်ခံစာထဲမှာထည့်သွင်းဖော်ပြတာတွေဖြစ်လာနိုင်တယ်နောက်ပြီးတော့တခါမီးရှို့မှုတွေမှာလည်းကျွန်တော်တို့နှစ်ဖက်ပေါ့နော်ကိုယ်တိုင်မီးရှို့တာလည်းဖြစ်နိုင်တယ်နောက်ပြီးတော့တခါဒီလက်နက်ကိုင်အဖွဲ့အစည်းတွေကမီးရှို့တာလည်းဖြစ်နိုင်တယ်ပစ္စည်းတွေလူရက်တယ်ဆိုတဲ့ကိစ္စရပ်ကလည်းဘလို့ကိစ္စရပ်တွေမှာပေါ်ပေါက်တယ်စတဲ့ဖြည့်ရှင်းမှုတွေနဲ့အစီရင်ခံစာတင်သွင်းရမှာပေါ့နော်နောက်ပြီးတော့တခါကျွန်တော်တို့ဒီထွက်ပြေးသွားတဲ့သူတွေကိုပြန်လည်လက်ခံမှုအတွက်မှာလည်းဘလို့တွေစီမံဆောင်ရွက်ထားတယ်ဘယ်အချက်လက်တွေကကျွန်တော်တို့ဖက်မှာအစင်းသင်းဖြစ်နေတယ်ဘင်္ဂလားဒေ့ရှ်ဘက်ကလိုက်ပါဆောင်ရွက်မှုနည်းလို့ဘယ်ဥစ္စာတွေကတော့မဆောင်ရွက်နိုင်ဘူး NGO တွေရဲ့ပူးပေါင်းပါဝင်မှုကဘယ်လိုရှိတယ် NGO တွေနဲ့ဘယ်လိုပူးပေါင်းပါဝင်ဆောင်ရွက်နေတယ် UNDP UNHCR တို့နဲ့ပြန်လည်အခြေချစခန်းတွေကိုစီမံဆောင်ရွက်ပုံအစဉ်စဉ်ပေါ့နော်အဲ့ဒါတွေကအစီရင်ခံစာတင်သွင်းဖို့ဆုံးဖြတ်ချက်ထဲမှာဆုံးဖြတ်ချက်မချခင်မှာပြောတဲ့အထဲတွေမှာဒါတွေပါတယ်လို့ကျွန်တော်တို့ကြားသိရပါတယ်ဟုတ်ကဲ့ဆရာဗျအဲ့တော့လေကျွန်တော်တို့ဒါတန်းပြည်ရဲ့လက်ရှိအခြေအနေမှာဆိုလို့ရှိရင်လည်းဒါနိုင်ငံတော်အစိုးရအနေနဲ့ကဒီလုပ်ငန်းစဉ်တွေကိုပဲသူတို့အနေနဲ့ဒါဆောင်ရွက်ပြီးဖြစ်နေတဲ့အခြေအနေမျိုးတွေလည်းရှိတော့အဲ့ဒီဟာတွေနဲ့ဒါချိန်ထိုးပြီးတော့ဆောင်ရွက်လို့ရောရနိုင်တဲ့အခြေအနေမျိုးတွေအခွင့်အလမ်းမျိုးတွေကိုဆရာတို့တွေ့ရတာမျိုးရှိမလားခင်ဗျရှိပါတယ်ဗျာအဲ့တော့ကျွန်တော်တို့ဒီပြန်လည်လက်ခံနိုင်မှုစခန်းတွေဖွင့်ထားတဲ့ကိစ္စဆောက်ထားတဲ့ကိစ္စတော်တော်များများပြီးနေပါပြီဒီပြန်လည်လက်ခံမှုအတွက်ကိုနှစ်ဖက်အစိုးရညှိနှိုင်းတဲ့အခါမှာဒါအခက်အခဲတွေဖြစ်နေတယ်ဆိုတာကျွန်တော်တို့သိရတယ်နောက်ပြီးတော့ဒီပြောသွားတဲ့အထဲမှာလူရည်မွေးဖွားမှုနှုံးနေရအစပေါ့နော်ပါတဲ့ကိစ္စတွေဖြစ်တယ်အဲ့ဒီဥစ္စာတွေကတော့ကျွန်တော်တို့ဒီလက်ရှိဘင်္ဂလားဒေ့ရှ်အစိုးရကိုယ်တိုင်ကြုံတွေ့နေရတဲ့ပြဿနာဖြစ်တယ်အဲ့တော့တာသမီတာရာတို့မွေးနှုံတာတဲ့ကိစ္စရပ်တွေသူတို့ကစီမံဆောင်ရွက်နေတဲ့အခြေအနေမျိုးဖြစ်တယ်စားတဲ့ဖြစ်မို့နော်အဲ့နှစ်ဖက်အခြေအနေတွေကိုကျွန်တော်တို့တင်ပြဖို့လိုတယ်နောက်ပြီးတော့တခါနိုင်ငံသားဖြစ်မှုနဲ့ပြန်လည်လက်ခံရေးအတွက်ကျွန်တော်တို့ဒီ verification card တွေထုတ်ပေးနိုင်တဲ့အခြေအနေလူဝင်မှုကြီးကြပ်ရေးဌာနရဲ့စီမံဆောင်ရွက်မှုအခြေအနေစသဖြင့်ပေါ့နော်ကျွန်တော်တို့ဘက်ကပြင်ဆင်ထားတဲ့ကိစ္စရပ်တွေကိုအစီရင်ခံစာထဲမှာထည့်သွင်းပြီးတော့တင်ပြနိုင်မယ်ဆိုလို့ရှိရင်တော့ဒါမြန်ဆန်ဆန်နဲ့ဒီလအစီရင်ခံစာကကျွန်တော်ထင်တယ်တိတ်ခက်ခဲမရှိတော့ဘူးလို့ကျွန်တော်တို့မြင်ပါတယ်ဗျာဟုတ်ကဲ့ဆရာအဲ့တော့လေဒီဟာတွေနောက်ထပ်ကတော့ဒါ6လတစ်ချိန်အစီရင်ခံစာတင်ရမယ်ဆိုတာမျိုးတွေလည်းပါဝင်နေတာပေါ့နော်ဆရာဆိုတော့ဒီအစီရင်ခံစာတွေကိုအခုဆုံးဖြတ်ချက်အတိုင်းကျွန်တော်တို့ဘက်ကဒါပူပေါင်းဆောင်ရွက်ပြီးတော့အကောင့်ထဲပေါ်ပေးမယ်ဆိုရင်ပေါ့နော်နိုင်ငံတကာမှာရင်ဆိုင်နေရတဲ့ဒီအကြက်တဲကိုလွန်မြောက်သွားနိုင်လားအဲ့အပေါ်မှာလွန်မြောက်သွားနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့ကလူမျိုးစုံတပ်ဖြတ်မှုဖြစ်ခဲ့တယ်ဆိုတာကိုတော့သူတို့ကမဆုံးဖြတ်ဘူးဒါပေမဲ့အဲ့ဒီလိုမျိုးဖြစ်ဖို့အတွက်ကာကွယ်ဖို့ရန်အတွက်ကျွန်တော်တို့ဘက်ကအားနည်းချက်ဖြစ်ခဲ့တယ်ပေါ့နော်ဒါကိုထောက်ပြပြီးတော့အဲ့ဒီကိစ္စရပ်တွေဆက်လက်မဖြစ်အောင်အစိုးရအနေနဲ့တတ်နိုင်သမျှကာကွယ်နိုင်ဖို့အတွက်ပြောတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုကိစ္စရပ်တွေကို၄လတစ်ကြိမ်6လတစ်ကြိမ်တိုးတက်မှုဖြစ်စဉ်တွေတင်ပြသွားမယ်ဆိုလို့ရှိရင်ဒီအခက်အခဲကကျွန်တော်တို့ကျော်လွန်သွားလိမ့်မယ်လို့ကျွန်တော်ကတော့အကောင့်ဘက်ကထင်မြင်ယူဆပါတယ်ဗျာဟုတ်ကဲ့ဆရာခင်ဗျာအဲ့တော့လေဆရာကျွန်တော်တို့ဒါဒီအချက်တွေကိုပေါ့နော်ပူပေါင်းဆောင်ရွက်မှုမရှိဘဲနဲ့ဒါ neglect လုပ်ထားမယ်ဆိုရင်ရောဘယ်လိုတရားမှုတွေရှိလာနိုင်မှာမလဲဆရာအဲ့ဒီလိုမျိုး neglect လုပ်လိုက်ပဲမတိကျိုးကြုံပြူလိုက်မယ်လက်နာဆောင်ရွက်ခြင်းမပြုဘူးဆိုလို့ရှိရင်တော့တဖြည်းဖြည်းတစ်ဆင့်တက်လာမှာပေါ့နော်အဲ့တော့ကျွန်တော်တို့အခု ICJ ကနေပြီးတော့အစိုးရအနေနဲ့လိုက်နာဆောင်ရွက်ရန်ကိစ္စရပ်တွေဘာတွေရှိတယ်ဆိုတဲ့အချက်တွေကိုသူတို့ပြောလိုက်တယ်အဲ့ဒါတွေလိုက်နာဆောင်ရွက်ခြင်းမပြုဘူးဆိုလို့ရှိရင်တော့လက်နာဆောင်ရွက်ခြင်းမပြုနိုင်တဲ့ကိစ္စရပ်တွေကဘာတွေလဲဥပမာတမတော်လက်နက်ကိုင်ဖွဲ့စည်းလားနောက်မြန်မာနိုင်ငံရဲတပ်ဖွဲ့လားနောက်ပိုင်းမှာဒီထက်ဆိုးတဲ့အရေးယူမှုမျိုးထပ်ပြီးတော့ဆက်လက်ကြုံတွေ့နိုင်တဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့ကတော့မြင်ပါတယ်ဗျာ
ဟုတ်ကဲ့ဆရာဗျဆိုတော့လေဒီဆုံးဖြတ်ချက်အခုအဆင့်ပေါ့နော်ဒါဆုံးဖြတ်ခံရတဲ့ဆုံးဖြတ်ချက်တွေကိုထောက်ရှုခြင်းအဖြစ်ပေါ့နော်ကျွန်တော်တို့ကဒါခုနကတော့ပြောသလိုပူပေါင်းဆောင်ရွက်မှုတွေဆောင်ရွက်တဲ့အခါမျိုးတွေမှာပေါ့နော်ဥပဒေအရဒါပြင်ဆင်ပေးရမယ့်အချက်မျိုးတွေအသစ်ပြဋ္ဌာန်းပေးရမယ့်ဥပဒေမျိုးတွေပေါ့နော်ဥပမာဒီဂျီနိုဆိုက်ကိုကာကွယ်တဲ့ဥပဒေလိုဟာမျိုးတွေအသစ်ပြဋ္ဌာန်းပေးဖို့တို့ဘာလို့ပေါ့နော်ဒါမျိုးတွေလိုအပ်လာတဲ့အခြေအနေမျိုးတွေအထိများရောက်နေပြီလားဆရာအဲ့ဒီလိုတော့မဟုတ်ဗျကျွန်တော်တို့ဒီလိုက်နာဆောင်ရွက်တဲ့အခါမှာကျွန်တော်မြန်မာနိုင်ငံအတွင်းမှာလက်ရှိလိုက်နာကျင့်သုံးနေတဲ့ဥပဒေတွေနဲ့အညီစီမံဆောင်ရွက်ဖို့လိုတယ်အဲ့ဒီလိုစီမံဆောင်ရွက်တဲ့အခါမှာလည်းထိရောက်ဟန်တာလောက်တဲ့ပြည့်ပေးမှုမျိုးစီမံဆောင်ရွက်မှုမျိုးဖြစ်ဖို့လိုတယ်ဒါကိုသတိပေးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ Geneva Convention တွေမှာလက်မှတ်ထိုးထားတယ်The Hague Convention တွေမှာလက်မှတ်ထိုးထားတယ်အဲ့တော့အဲ့ဒီဓာတ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကလိုက်နာဆောင်ရွက်မယ်ပြောထားပြီးသားဖြစ်တယ်လက်မှတ်ရေးထိုးကြတဲ့ကူကအဲ့ဒီလိုဖြစ်တဲ့အတွက်ဥပဒေတွေအသစ်ထပ်မံပြဋ္ဌာန်းဖို့တော့မလိုဘူးလို့ကျွန်တော်ကတော့ထင်မြင်ယူဆတယ်လေလက်ရှိပြဋ္ဌာန်းထားတဲ့ကိုယ်နိုင်ငံအတွင်းကပြဋ္ဌာန်းထားတဲ့ဥပဒေတွေနဲ့ညီလင်းလင်းမြန်ဆန်းထိထိရောက်စီမံဆောင်ရွက်နိုင်တယ်ဆိုလို့ရှိရင်တော့ဒါကပြီးသွားမဲ့ကိစ္စလို့ကျွန်တော်တို့သုံးသပ်မိပါတယ်ဗျဟုတ်ကဲ့ဆရာခင်ဗျဆိုတော့လေဆရာအခုလက်ရှိတော့ဒါတရားရုံးက ICJ ကနေပြီးတော့ဒါဆုံးဖြတ်ချက်ချလိုက်ပြီပေါ့နော်ဆရာဆိုတော့ဒီဖြတ်သန်းခဲ့ရတဲ့ဒီဇင်ဘာလမတိုင်ခင်ကကြိုတင်ပြင်ဆင်မှုတွေဒီဇင်ဘာလထဲမှာလာရောက်ပြီးတော့အမှုရင်ဆိုင်မှုတွေအခုနောက်ဆုံးကျွန်တော်တို့ဒါလာရောက်ပြီးတော့ဆုံးဖြတ်ချက်ကိုဒါနားထောင်ရတဲ့အခြေအနေမျိုးတွေပေါ့နော်ဒီအခြေအနေတွေအားလုံးကိုသုံးသပ်ပြီးတော့ဆိုရင်ရောဆရာကျွန်တော်တို့လက်ရှိအစိုးရရဲ့ဒီနိုင်ငံတကာမျက်နှာစာမှာနိုင်ငံတကာဥပဒေတွေနဲ့အညီကျွန်တော်တို့ဒါတုံ့ပြန်ဆောင်ရွက်ရတဲ့အခြေအနေမျိုးတွေကကျွန်တော်တို့ပြည်သူတွေအတွက်အားရဖွယ်အခြေအနေကိုဆရာတို့တွေ့ရလားဒါမှမဟုတ်ဆိုရင်ဘလို့အချက်မျိုးတွေများအားနည်းချက်တွေရှိနေနိုင်မလဲဒါတွေကိုလည်းဆရာအမြင်လေးကျွန်တော်တို့မျှဝေပေးစေလိုပါတယ်ခင်ဗျလက်ရှိအစိုးရအနေနဲ့ဆောင်ရွက်တဲ့ကိစ္စရပ်တွေကကျွန်တော်တို့ရခိုင်စစ်အစိုးရလက်ထက်ကဆောင်ရွက်တာတွေနဲ့မတူဘူး။နောက်ပြီးခဲ့တဲ့သမရလက်ထက်ကဆောင်ရွက်ခဲ့တဲ့ဆောင်ရွက်မှုမျိုးလိုမျိုးလုံးဝညှင်းပယ်တဲ့ကိစ္စရပ်မျိုးမဟုတ်ဘူး။အဲ့တော့ဒီလိုမျိုးလူတွေတည်ဆုံးမှုရှိတယ်မှန်တယ်365ယောက်ပြည်တယ်တရားဝင်စည်ရင်းထုတ်ထားတယ်။အဲ့တော့အဲ့ဒီလိုမျိုးတည်တဲ့ကိစ္စကဘာကြောင့်တည်တာလဲ။ဟုတ်ကဲ့။ဒါတစ်ဖက်လက်နက်ကိုင်ဖွဲ့စည်းတွေရဲ့အမှားယွင်းကဘာတွေရှိလဲကိုယ့်ရဲ့စီမံခန့်ခွဲမှုကဘယ်လိုအားနည်းချက်တွေရှိနေလဲဒါတွေကိုပြင်ဖို့ဆင်ဖို့အတွက်အပြစ်ပေးအရေးယူနိုင်ဖို့အတွက်နောက်မဖြစ်အောင်ကာကွယ်တားဆီးနိုင်ဖို့အတွက်ကျွန်တော်တို့လက်ရှိအစိုးရကဥမွင့်လင်းလင်းနိုင်ငံတကာကိုလည်းတင်ပြထားတယ်ပြောထားတယ်20ရက်နေ့ကလည်းကျွန်တော်တို့အစီရင်ခံစာထွက်ထားပြီးသားဖြစ်တယ်ဟုတ်ကဲ့အဲ့တော့ဒီကိစ္စကနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်အစိုးရရဲ့ခြေလှမ်းတရားလို့ကျွန်တော်တို့မြင်တယ်အဲ့တော့အဲ့ဒီလိုပူးပေါင်းဆောင်ရွက်တဲ့အခါမှာတစ်ဖက်ကရေးကြီးတဲ့လက်နက်ကိုင်အဖွဲ့အစည်းတွေနော်တိုင်းသားလူမျိုးစုတွေဘက်ကလည်းပါတယ်ကျွန်တော်တို့တပ်မတော်အင်အားစုလည်းပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့လည်းပါတယ်တပ်မတော်လုံထိန်းတွေလည်းပါတယ်နေဆက်လုံခြုံရေးကိုတာဝန်ယူနေတဲ့လူတွေလည်းပါတယ်အဲ့တော့အဲ့ဒီလူမျိုးတွေမှာစနစ်တကျနဲ့ရေရှည်ဆက်လက်ထိန်းကျောင်းသွားနိုင်ဖို့အတွက်ရန်ခုအစိုးရကစီမံဆောင်ရွက်တယ်လို့ကျွန်တော်တို့မြင်ပါတယ်ဗျာနိုင်ငံတကာကလည်းဒီလိုစီမံဆောင်ရွက်တဲ့အပေါ်မှာကြိုဆိုလိုက်မယ်လို့ကျွန်တော်တို့ထင်မြင်ယူဆပါတယ်ဟုတ်ကဲ့ဆရာဆိုတော့လေဆရာလည်းခုနကတော့ပြောလိုက်ပါတယ်ဗျာဒီစီရင်ခံစာပေါ့နော် ICOE စီရင်ခံစာပေါ့နော်ကျွန်တော်တို့ဒါလွတ်လပ်ပြီးတော့အမီကိုကင်းတဲ့လေးလာစုံစမ်းရေးကော်မရှင်ရဲ့စီရင်ခံစာပေါ့နော်ဆိုတော့ဒီစီရင်ခံစာကရောလက်ရှိကျွန်တော်တို့ဒါရင်ဆိုင်နေရတဲ့ဒီ ICJ တရားရင်ဆိုင်ရမှုအပြင်ပေါ့နော်ကျွန်တော်တို့ဒါ ICC လိုဟာမျိုးတွေပေါ့နော်ဒီဟာမျိုးတွေအတွက်အထောက်အကူပြုစေတဲ့အခြေအနေမျိုးကိုဆရာတို့တွေ့ရလားအဲ့ဒီဟာမှာဆိုရင်ဘယ်လိုအခြေအနေတွေဆရာတို့တွေ့ရတာရှိပါမလဲဗျအဲ့ဒီစီရင်ခံစာမှာပါတဲ့အကြံပြုချက်တွေကိုလိုက်နာဆောင်ရွက်မယ်ဆိုလို့ရှိရင်နောက်ပြီးတော့တခါကျွန်တော်တို့ကိုဗီအာနန်ရဲ့အကြံပေးကော်မရှင်မှာပါတဲ့88ချက်ကိုဆောင်ရွက်ထားတဲ့ကိစ္စရပ်တွေဆောင်ရွက်ပြီးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနိုင်ငံတကာခုံရုံးကိစ္စကိုကျွန်တော်တို့စိတ်ပူစရာမလိုဘူးနောက်တစ်ခါအာဂျင်တီးနားကရေးယူဆောင်ရွက်ဖို့အတွက်ရှောက်ထားတဲ့ Universal Jurisdiction ဆိုတာကိုလည်းကျွန်တော်တို့စိုးရိမ်စရာမလိုတဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်ဒါကြောင့်
လက်နက်ကင်တပ်ဖွဲ့တွေအနေနဲ့မြန်မာနိုင်ငံအစိုးရနဲ့ပူးပေါင်းဆောင်ရွက်ဖို့ဆိုတာကအဓိကအရေးပါတဲ့အခြေအနေမျိုးရောက်နေတယ်လို့ကျွန်တော်တို့ကတော့ပြောချင်ပါတယ်ဗျာဟုတ်ကဲ့ပါဆရာခင်ဗျဆိုတော့လေဆရာအခုဒါတရားရုံးရဲ့ဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်အပေါ်ပေါ့နော်ကျွန်တော်တို့ဒါတာမန်ပြည်သူတွေအနေနဲ့မှာကြတော့လေဒါမေကွန်မောင်များစွာနဲ့ဒါဝေခွဲမရတဲ့အခြေအနေမျိုးတွေလည်းရှိနေနိုင်တဲ့အတွက်ပေါ့နော်ဆရာအကိုကျွန်တော်တို့ဒါရှင်းရှင်းလင်းလင်းပေါ့နော်အများပြည်သူတွေနားရှင်းအောင်လို့အတွက်ပေါ့နော်ဒီဆုံးဖြတ်ချက်ဟာအကျဉ်းအားဖြင့်ဆိုရင်တော့ကျွန်တော်တို့ဒါဂမ်ဘီယာနိုင်ငံကိုအနိုင်ပေးပြီးတော့ကျွန်တော်တို့ဒါမြန်မာနိုင်ငံရှုံးနိမ့်သွားတဲ့အခြေအနေမျိုးလို့လည်းဒါမှတ်ယူချက်တွေကရှိတော့ဒီဆုံးဖြတ်ချက်အပေါ်ကိုကျွန်တော်တို့တာမန်ပြည်သူတွေဘယ်လိုနားလည်ထားဖို့လိုအပ်ပါမလဲခင်ဗျဒီနေ့ချမှတ်တဲ့ဆုံးဖြတ်ချက်၄ချက်ကကျွန်တော်တို့ဒီတစ်ဖက်သက်ဆုံးဖြတ်ချက်တော့မဟုတ်ဘူးဗျ။ဘာဖြစ်လို့လဲဆိုတော့ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်နိုင်ငံတကာတရားရုံးမှာတွားပြီးတော့ပြောတဲ့ကိစ္စရမှာတချို့တစ်ဝက်ကိုကျူးလွန်မိပါတယ်ကျူးလွန်ခဲ့တယ်အစုလိုက်ပြုံလိုက်တပ်ဖြတ်လူမျိုးတုံးတပ်ဖြတ်မှုတော့မဖြစ်နိုင်ဘူးဒါပေမဲ့စစ်ရာဇဝမှုတော့ကျူးလွန်တဲ့အခြေအနေမျိုးဖြစ်နိုင်တယ်ဆိုတာတွေပြောခဲ့တာတွေရှိတယ်အဲ့တော့ပြောခဲ့တဲ့အပေါ်မှာအခုလိုမျိုးပေါ့နော်အစိုးရအနေနဲ့ဆက်လက်ပြီးတော့တင်းတင်းကြပ်ကြပ်စီမံဆောင်ရွက်ဖို့ချမှတ်တဲ့ကိစ္စရဖြစ်တဲ့အတွက်ကျွန်တော်တို့ကတော့အနိုင်ရှုံးရလို့မပြောချင်ပါဘူးဒါကတော့နိုင်ငံတကာဥပဒေနိုင်ငံတကာဒလိထုံးသားဥပဒေတွေအရလိုက်နာဆောင်ရွက်ဖို့လူတဲ့ကိစ္စရကိုလိုက်နာဆောင်ရွက်ဖို့အစိုးရကိုနိုင်ငံတကာတရားရုံးကတတိပေးတယ်လို့ပဲကျွန်တော်တို့ကတော့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာခင်ဗျဆိုတော့လေဆရာဒီကိစ္စကကျွန်တော်တို့ဒါဂမ်ဘီယာနိုင်ငံဘက်ကနေပြီးတော့စတင်ပြီးတော့ပေါ့နော်ပြည်ပဆိုင်ရာတရားရုံးမှာဒါအမှုကိုစတင်ဦးတိုက်လျှောက်ထားစဉ်တုန်းကနေရပေါ့နော်ပြည်တွင်းကဒါနိုင်ငံရေးအင်အားစုတွေပါခင်ဗျဒါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တောင်ပါပါတယ်ခင်ဗျဒီကပုံကိုယ်တွေအနေနဲ့ဆိုလို့ရှိရင်တခြားအင်အားစုတွေလည်းပြောပါတယ်ခင်ဗျဒါအချုပ်ချာအာဏာကိုထိပါမှုတို့ပေါ့နော်ဒါတိုင်းပြည်တပြည်ရဲ့ဒါဟိုတရားစီရင်ခွင့်ကိုဒါလွှမ်းမိုးတဲ့ကိစ္စအဖြစ်ပေါ့နော်စသဖြင့်ဝေဖန်မှုပေါင်းများစွာလည်းရှိခဲ့တော့ဒီဆုံးဖြတ်ချက်တွေကြောင့်ရောအဲ့ဒီဝေဖန်မှုတွေကိုပုံမပြင်းထန်သွားစေနိုင်တဲ့အခြေအနေမျိုးတွေများဆရာတို့တွေ့ရတာမျိုးရှိမလားဗျအဲ့ဒီလိုမျိုးကျွန်တော်တို့ပြောသလိုပေါ့နော်အချုပ်ချာအာဏာနဲ့ပတ်သက်လို့အခုနိုင်ငံတကာတရားရုံးကနေပြီးတော့မင်းတို့အချုပ်ချာအာဏာရဒီလူတွေကိုမင်းတို့မဖြစ်မနေနေပြီးပြရမယ်ဆိုတဲ့ကိစ္စမျိုးသူတို့ဆုံးဖြတ်လိုက်တာမဟုတ်ဘူးဟုတ်ကဲ့နော်အဲ့တော့ကျွန်တော်လူသားချင်းစာနာတဲ့အနေနဲ့ကျွန်တော်တို့နေထိုင်နေတယ်ရခင်ကလည်းဟိုဆယ်စုနှစ်မကအခြေချနေလာခဲ့တဲ့လူတွေလည်းရှိတယ်အဲ့တော့ဥပဒေအရခံစားခွင့်ရှိတဲ့ဥစ္စာတွေခံစားနိုင်အောင်စီမံဆောင်ရွက်ပေးဖို့အတွက်တိုက်တွန်းပြောဆိုတာဖြစ်တယ်နောက်ပြီးတော့တခါကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိတဲ့ဥပဒေတွေဘယ်ဥပဒေတွေကိုတော့ပြင်လိုက်ပါဘယ်ဥပဒေတွေကိုတော့ဖျက်လိုက်ပါငါတို့အသိပြထားတဲ့ဥပဒေတွေနဲ့စစ်ဆေးစီရင်ပါလို့ပြောလိုက်ကိစ္စရမျိုးမဟုတ်ဘူးအဲ့တော့ကျွန်တော်တို့ပြည်တွင်းမှာလက်ရှိလိုက်နာကျင့်သုံးနေတဲ့ဥပဒေတွေရအစိုးရကထိထိရောက်ရောက်စီမံဆောင်ရွက်ဖို့ကိုပဲနိုင်ငံတကာတရားရုံးကနေပြီးတော့တိုက်တွန်းတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအချုပ်အခြာအာဏာကိုထိပါတာလည်းမဟုတ်ဘူးစီမံခွင့်အာဏာကိုဝင်ရောက်ဆွတ်ဖက်တာလည်းမဟုတ်ဘူးမိမိလုပ်တဲ့ကိစ္စရကိုမိမိထိထိရောက်ရောက်လုပ်ဖို့အတွက်ပြောတယ်လို့ပဲကျွန်တော်တို့ကတော့တိုက်တွန်းပြောဆိုတယ်လို့ပဲကျွန်တော်တို့ကထင်မြင်ယူဆပါတယ်ဟုတ်ကဲ့ခင်ဗျဆိုတော့အဲ့လိုအခြေအနေမျိုးပေါ့နော်ကျွန်တော်တို့ဒါပုံပြောင်းပြီးတော့ဒါအသုံးချတဲ့ကိစ္စရည်မျိုးတွေမဆောင်ရွက်ကြဖို့ကိုဆိုရင်ရောဆရာဘာတွေတိုက်တွန်းချင်တာမျိုးရှိပါမလဲဗျအဓိကတော့နိုင်ငံရေးအင်အားစုတွေကိုပါခင်ဗျနိုင်ငံရေးအင်အားစုတွေအနေနဲ့ကောနောက်ပြီးတော့တခါကျွန်တော်တို့ဒီမှာထိလွယ်ရှလွယ်တဲ့လူမျိုးစုတွေအဖွဲ့အစည်းတွေအနေနဲ့ဟောဒီလိုကိစ္စကကျွန်တော်တို့ရေရှည်ကြည့်ပြီးတော့ပူပေါင်းဆောင်ရွက်သင့်တယ်လို့ပဲကျွန်တော်ကတော့အကြံပြုတိုက်တွန်းလိုပါတယ်။ဘာဖြစ်လို့လဲဆိုတော့ယခုအခြေအနေမှာပူပေါင်းဆောင်ရွက်မှုမရှိဘူးဆိုလို့ရှိရင်နောက်ပိုင်းဒီထက်ဆိုးတဲ့အခြေအနေမျိုးကိုရင်ဆိုင်ကြုံတွေ့ရမယ့်အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့ကမြင်ပါတယ်။ယခုနိုင်ငံတကာတရားရုံးနဲ့ရင်ဆိုင်ဖြေရှင်းနေတဲ့ကိစ္စရမှာတော့မှကျွန်တော်တို့ဒီနိုင်ငံတကာအနေနဲ့ဂျပန်တို့တရုတ်တို့နော်စတဲ့အာရှနိုင်ငံတွေတော်တော်များများကဆက်လက်ပူးပေါင်းမြန်မာအစိုးရကိုဆက်လက်ထောက်ခံပြီးတော့စီးပွားရေးနိုင်ငံရေးအားလုံးအထောက်ပံ့ပေးနေတဲ့ကိစ္စရမှာဒီတဲ့ဆိုးသွားမဲ့အခြေအနေမျိုးကိုမဖန်တီးနိုင်ဖို့အတွက်ကျွန်တော်တို့နိုင်ငံရေးအင်အားစုတွေလည်းတတိပြုဖို့လိုတယ်အမျိုးသားရေးအစွမ်းရောက်တဲ့လူတွေလည်းတတိပြုဖို့လိုတယ်စောက်ရာကိုပဲကျွန်တော်ကတော့အကြံပြုချင်ပါတယ်ဗျာဟုတ်ကဲ့ခင်ဗျဆိုတော့အခုဆုံးဖြတ်ချက်တွေအပေါ်ပေါ့နော်
အဓိကအရေးအကြီးဆုံးဖြစ်တဲ့ရခိုင်ပြည်နယ်မှာမိတင်းနေထိုင်ကြတဲ့ရခိုင်တိုင်းသားတွေအပါအဝင်ပေါ့နော်ဒေသခံဒါတိုင်းသားတွေနဲ့ပြည်သူတွေနဲ့အနေနဲ့ဆိုလို့ရှိရင်ရောဒီဟာတွေအပေါ်လက်ခံနိုင်တဲ့အခြေအနေမျိုးရှိမလားအဲ့အပေါ်ဆိုရောဆရာဘာတွေတိုက်တွန်းလိုတာမျိုးရှိပါအောင်မလဲခင်ဗျာဆရာအဲ့တော့ဒီရခိုင်ဒေသနဲ့ပတ်သက်လို့ရှိရင်တော့ကျွန်တော်တို့နေမြေဒေသဖွံ့ဖြိုးတိုးတက်လာဖို့နိုင်ငံတကာရဲ့အကူအညီလိုတယ်အလုပ်အကိုင်တွေအဆင်ပြေဖို့လိုတယ်ဒါမှလည်းကျွန်တော်တို့ပညာသင်ကြားနိုင်တဲ့အခြေအနေမျိုးတွေအေးချမ်းချမ်းပညာသင်ကြားနိုင်တဲ့အခြေအနေကိုဖန်တီးနိုင်မှာဖြစ်တယ်ဟုတ်ကဲ့အေးချမ်းချမ်းပညာသင်ကြားနိုင်မှသာကျွန်တော်တို့အမြင်မတူတဲ့လူမျိုးစုနှစ်ခုတာရောသာပေါ့နော်တဟဇာတာဖြစ်ဖို့အတွက်ကိုအထောက်အကူပေးနိုင်မှာဖြစ်တယ်အဲ့တော့ဒီဒေတာတွေမှာတစ်ချက်နေမြေဒေတာဖွံ့ဖြိုးရေးနှစ်ချက်အလောက်ကိုင်းခွင့်လန်းပေါ်များလာရေးစတဲ့ဥစ္စာတွေကိုအစိုးရကလည်းဖန်တီးပေးဖို့လိုတယ်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကလည်းဗလိုက်မှုမရှိဘဲနဲ့နှစ်ဖက်မျှမျှတတစီမံဆောင်ရွက်ပြီးတော့ဖွံ့ဖြိုးတိုးတက်အောင်လုပ်ဖို့လိုတယ်လို့ကျွန်တော်ကတော့အကြံပြုချင်ပါတယ်ဗျဟုတ်ကဲ့ဆရာဆိုတော့ဆရာဒီဆုံးဖြတ်ချက်တွေအပေါ်မှာပဲပေါ့နော်အခြေပြုပြီးတော့ဒါတစ်ဖက်နိုင်ငံကဒုက္ခသည်စခန်းတွေမှာနေထိုင်နေရတဲ့ဒီလူမှုအတိုင်းအဝန်တွေအနေနဲ့ဆိုလို့ရှိရင်ရောသူတို့ရဲ့ဒေယပြန်ရေးကိစ္စတွေအပေါ်မှာများဒါအကျိုးကောင်းကျိုးတစုံတရာတက်ရောက်လာတဲ့အခြေအနေမျိုးကိုဆရာတို့တွေ့ရလားဗျအဲ့အပေါ်မှာလည်းဆရာအမြင်လေးသိလို့ပါတယ်ခင်ဗျတစ်ဖက်နိုင်ငံကိုရောက်နေတဲ့သူတွေပြန်လဲအခြေချနေထိုင်ဖို့ဆိုတာကတော့ကျွန်တော်တို့ဒီသတ်မှတ်ထားတဲ့ဥပဒေတွေရပါတော့အခုပြောရင်လူပေါင်းတသန်းကျော်လောက်တောင်ဖြစ်နေပြီနဲ့တူတယ်အဲ့တော့ကျွန်တော်တို့တကောင်စင်းရကောက်ခံထားတဲ့လူကြီးစင်းတွေရှိတယ်အိမ်ထောင်စုဇယားတွေရှိတယ်အဲ့ဒါတွေနဲ့တိုက်ဆိုင်စစ်ဆေးပြီးတော့အမှန်တကယ်နေရပြန်လို့တဲ့လူတွေအမှန်တကယ်နေထိုင်ခဲ့တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒါတွေကအခက်အခဲမရှိဘဲနဲ့အဆင်ပြေသွားနိုင်မဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့ကမြင်ပါတယ်ဗျာအစိုးရပြောသလိုမျိုးပေါ့နော်တခါတည်းနိုင်ငံသားစီစီရေးကပြမဟုတ်ပဲနဲ့တခါတည်းနိုင်ငံသားဖြစ်ရမယ်ဆိုတဲ့ကိစ္စအမျိုးကတော့ကျွန်တော်တို့နိုင်ငံတကာမှာလည်းမရှိဘူးအဲ့တော့အဲ့ဒါတွေကိုတော့နှစ်ဖက်ညှိနှိုင်းဆောင်ရွက်ဖို့လိုလိမ့်မယ်လို့ကျွန်တော်တို့မြင်ပါတယ်ဗျာဒါကလည်းကျွန်တော်တို့၄လအစီရင်ခံစာတင်သွင်းတဲ့အခါမှာဒါတွေပါလာမယ်6လအစီရင်ခံစာတင်သွင်းတဲ့အခါမှာဘာကြောင့်ထောက်နေကြကြနေတဲ့ကိစ္စအတီဆိုတာပေါ်ပေါက်လာမယ်အဲ့တော့နှစ်ဖက်အစိုးရအနေနဲ့ညှိနှိုင်းမယ်နော်အစိုးရဌာနအသီးသီးကလည်းပူးပေါင်းဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဒါကအခက်အခဲမရှိအဆင်ပြေသွားနိုင်မဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်ဗျဟုတ်ကဲ့ဆရာဆိုတော့ဆရာကျွန်တော်တိုင်းပြည်အနေနဲ့ကတော့ဘာဖြစ်ဖြစ်အခုလိုမျိုးဒါပူးပေါင်းဆောင်ရွက်ရမယ်အခြေအနေမျိုးအဖြစ်ကိုဒါဆုံးဖြတ်ဒါတရားရုံးရဲ့ဆုံးဖြတ်တာကိုကျွန်တော်တို့ဒါခံထားရတဲ့အခြေအနေပေါ့နော်ဆိုတော့ကျွန်တော်တို့ကဒါပူပေါင်းဆောင်ရွက်ရမယ်အခြေအနေမျိုးမှာပေါ့နော်တစ်ဖက်ကကျွန်တော်တို့ ਨੇ ပူပေါင်းဆောင်ရွက်ရမယ်လူမှုအဖွဲ့အစည်းအတိုင်းအဝန်ကြီးပါခင်ဗျာသူတို့တွေအနေနဲ့ဆိုလို့ရှိရင်ရောဗျာအခုလိုအခြေအနေမျိုးမှာပဋိပက္ခကိုဥတီစေမဲ့ဒါပူပေါင်းဆောင်ရွက်ရေးလမ်းကြောင်းမျိုးတွေကိုတောင်းဆိုတာထက်ပေါ့နော်ဒါဝင်းအခြေအနေဖြစ်အောင်ဆိုလို့ရှိရင်ရောဒီတစ်ဖက်လူမှုအဖွဲ့အစည်းဝင်ဒီခေါင်းဆောင်တွေကိုဆိုရင်ရောဆရာဘာတွေတိုက်တွန်းလိုတာမျိုးရှိပါအောင်မလဲခင်ဗျာဆရာကျွန်တော်ဆောပြောသလိုပေါ့နော်ဒီနှစ်ဖက်လူမှုအတိုင်းဝိုင်းအစဉ်ပြေချောမွေ့ပြီးတော့ဆက်ဆံနိုင်ဖို့ဆိုလို့ရှိရင်အခုအစိုးရကအားလုံးကိုလက်ကမ်းပြီးတော့ကြိုထားတဲ့အခြေအနေမျိုးဖြစ်တယ်အဲ့တော့အဲ့ဒီလိုလက်ကမ်းကြိုတဲ့အခါမှာအစိုးရပြောတဲ့ INGO တွေ NGO တွေကလည်းနှစ်ဖက်မျှမျှတတဖြစ်တဲ့သဟဇာတဖြစ်နိုင်အောင်ကူညီဆောင်ရွက်ဖို့လိုတယ်တစ်ဖက်တည်းကိုပဲဇောင်းပေးပြီးတော့ကူညီဆောင်ရွက်တာမျိုးဖြစ်လို့ကျွန်တော်တို့2012ကိစ္စတွေဖြစ်တယ်2016ကိစ္စတွေဖြစ်တယ်အဲ့တော့အဲ့ဒီလိုမျိုးမဖြစ်အောင်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ကလည်းဒီသဟဇာတဖြစ်နိုင်ဖို့အတွက်မျှမျှတတဖြစ်အောင်ဘယ်လိုထောက်ပံ့ကူညီနိုင်မလဲဆိုတဲ့အတွေးနဲ့ဝင်ရောက်ပူးပေါင်းနေဆိုလို့ရှိရင်တော့ဒီကိစ္စကအများကြီးအဆင်ပြေချောမွေ့သွားနိုင်တယ်ဒီလိုမှမဟုတ်ပဲနဲ့မိမိတို့အဖွဲ့အစည်းရည်တည်နိုင်ရေးအတွက်ဒီကိစ္စရကိုဇောင်းပေးပြီးတော့တွန်းအားပေးမဖြစ်နိုင်တဲ့ကိစ္စရကိုဖြစ်အောင်လုပ်ဖို့ဆိုရင်တော့ဒါကအခက်အခဲများစွာဆက်ပြီးတော့ကြုံတွေ့နိုင်တဲ့အခြေအနေမျိုးဖြစ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ဗျဟုတ်ကဲ့ပါဆရာခင်ဗျာဆိုတော့လေဆရာအခုကျွန်တော်တို့တိုင်းပြည်ဒီလိုမျိုးစီရင်ချက်ချမှတ်ခံရတဲ့ဒါအဓိကအကြောင်းရင်းတွေကတော့အာဏာရှင်စနစ်ရဲ့အမွေဆိုးလို့ပြောလို့ရမယ်ကျွန်တော်တို့ဒါသဟဇာတရှိသွားဒါအတူရှင်တွဲနေထိုင်နိုင်ရေးအတွက်ကိုဒါ
ချခဲ့တဲ့ပေါ့နော်ကျွန်တော်တို့ဒါမကောင်းတဲ့မျိုးစေ့တွေရဲ့အမွေစက္ကန့်နေရတဲ့အခြေအနေမျိုးကြောင့်ဒီလိုပဋိပက္ခတွေပေါ်ပေါက်လာရတယ်ဆိုတဲ့မှတ်ချက်မျိုးတွေကလည်းရှိတော့ကျွန်တော်တို့ဒါလူဖွဲ့စည်းအနေနဲ့ပေါ့နော်ဒီပြီးခဲ့တဲ့အတိတ်တွေကနေပြီးတော့သင်ခန်းစာယူပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့တိုးတက်ခင်မီဖွံ့ဖြိုးတိုးတက်တဲ့တကယ်ကျွန်တော်တို့ရဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်ဖို့ဒီနေရာကနေပြီးတော့ကျွန်တော်တို့ဘယ်လိုသင်ခန်းစာတွေနဲ့ရှေ့ဆက်သွားဖို့ဆရာအားလုံးဘယ်လိုတိုက်တွန်းချင်တာမျိုးရှိပါအောင်မလဲဆရာနောက်ဆုံးအနေနဲ့ပါဆရာကျွန်တော်တို့ဒီရခင်ခေတ်ဆက်ဆက်ကခွဲခြားဆက်ဆံခဲ့တဲ့ကိစ္စရပ်တွေ PRP ဆက်ဆံခဲ့တဲ့ကိစ္စရပ်တွေစတာတွေနောက်ပြီးတော့တခါကျွန်တော်တို့ဒီလက်နဲ့ဖြည့်ရှင်းတဲ့ကိစ္စရပ်တွေအဲ့ဒီအကျိုးဆက်တွေကြောင့်ကျွန်တော်တို့ဒီလိုမျိုးယနေ့ရင်ဆိုင်ကြုံတွေ့နေရတာဖြစ်တယ်အဲ့တော့အဲ့ဒီလိုမျိုးမဟုတ်ပဲနဲ့နှစ်ဖက်သားတန်းတူညီမျှအခြေအနေမျိုးဖြစ်အောင်စီမံဖန်တီးပေးနိုင်မယ်နောက်ပြီးတော့တခါလူမျိုးစုတွေထဲမှာလည်းလူမျိုးစုတွေရဲ့အခွင့်အရေးကိုအတိအမှပြုတဲ့အခြေအနေမျိုးအစိုးရကအခုဖန်တီးနေတယ်ဖန်တီးတဲ့ဥစ္စာမှာပူးပေါင်းပါဝင်ကြမယ်ဆိုလို့ရှိရင်တော့ဒါမျှမျှတတနဲ့ကျွန်တော်တို့အစိုးရပြောတဲ့ Federal ပြည်ထောင်စုလိုမျိုးကိုဆက်လက်တည်ထောင်သွားနိုင်တဲ့အခြေအနေမျိုးရောက်မှာပေါ့နော်အဲ့ဒီလိုမျိုးမှမဟုတ်ပဲနဲ့လက်နဲ့အာကူနဲ့ပဲဆက်လက်ပြီးတော့ထင်အားဆိုင်နေမယ်ဆိုလို့ရှိရင်တော့ဒီတက်ဆိုးမဲ့အခြေအနေတွေပဲရင်ဆိုင်ကြုံတွေ့ရမယ့်အခြေအနေမျိုးဖြစ်တယ်လို့ပဲကျွန်တော်ကတော့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာအခုလိုမျိုးပေါ့နော်ကျွန်တော်တို့ရဲ့ဆက်သွယ်မြင်မြန်ခန်းကိုအချိန်ပေးပြီးတော့ဖြည့်ကြားပေးတဲ့အတွက်အထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြားရင်းနဲ့ကျွန်တော်တို့ရဲ့ဆက်သွယ်မြင်မြန်ခန်းလေးကိုဒီနေရာမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျနောက်ပိုင်းတွေမှာလည်းဒီရေးတွေနဲ့ပတ်သက်ပြီးတော့ဒါဝေဖန်ကြံပြုချက်တွေကိုလည်းကျွန်တော်တို့ဒါဖြည့်ကြားပေးဖို့မြစ်တာရက်ခံပန်ကြားထားလိုပါတယ်ခင်ဗျဆရာဗျဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်အခုလိုဖြည့်ကြားခွင့်ရတဲ့အတွက်လည်းဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒါကတော့ပေါ့နော်ဒီကနေ့ကျွန်တော်တို့ဇန်နဝါရီလ23ရက်နေ့မှာပဲပေါ့နော်မြန်မာနိုင်ငံအပေါ်ကိုဒါဂမ်ဘီယာနိုင်ငံကနေပြီးတော့ဒီတရားစွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါကြားပြအစီအမံတွေဆောင်ရွက်ဖို့ဆိုတဲ့ဒီကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ဒါအပြည်ပြည်ဆိုင်ရာတရားရုံးကနေပြီးတော့ဂမ်ဘီယာနိုင်ငံရဲ့တောင်းဆိုချက်တွေတဲကအချက်တွေပါဝင်တဲ့ပေါ့နော်ဒါစီရင်ချက်တစ်ခုကိုချမှတ်လိုက်တဲ့အပေါ်ကျွန်တော်တို့တိုင်းပြည်မှာဘယ်လိုမျိုးပေါ့နော်ကျွန်တော်တို့ဒါအကျိုးဆက်တွေတက်ရောက်မှုတွေဖြစ်ပေါ်လာနိုင်မယ်ဒီဆုံးဖြတ်ချက်တွေအပေါ်မှာဆိုရင်ကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးအနေနဲ့ဘယ်လိုသဘောထားအမြင်မျိုးတွေရှိတဲ့တယ်လဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနော်ဝေးနိုင်ငံမှာအခြေစိုက်ပြီးတော့နေထိုင်နေတဲ့ဒါနိုင်ငံတကာလူခွင့်ရေးရှင်းနေဥပဒေပညာရှင်တူဖြစ်တဲ့ကျွန်တော်တို့ဒါဆရာဦးမင်းလွင်ဦးကိုကျွန်တော်တို့ Skype ကတဆင့်ပေါ့နော်သူနေထိုင်ရာနော်ဝေးနိုင်ငံအော်စလိုမြို့ကိုကျွန်တော်တို့ဆက်သွယ်ပြီးတော့မင်းမြန်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျအမျိုးသားပိုင်း MCN ရုပ်သံသတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ